မင်္ဂလာပါရှင်နေပြီးတော့လေဝေးမြို့ပေါ်မှာပဲနေခြင်းနေဆိုရဲအတိမိတ်ဆွေရှိလားရှင်အဲ့ဆိုဒါလေးကိုပြပေးမယ်နော်ဒါလေးကကြတော့လေဝေးမြို့ပေါ်မှာပဲရှိတာပါနော်မြို့ပေါ်မှာပဲရှိတယ်နေရာလေးကောင်းတယ်ပေလဲကျယ်တယ်တိုက်ကတော့နှစ်ထပ်ပေါ့နော်နှစ်ထပ်ကိုမှသူကတော့အကျန်းတယ်ပဲရှိအောင်မရှိအိတ်ခမ်းကမြေအောက်မှာအောက်ထပ်မှာကနှစ်ခမ်းပေါ့နော်ပေါ်ထပ်မှာတစ်ခမ်းသုံးခမ်းပါမရှိအိတ်ခမ်းလေးကျယ်ပါမိဖို့ခမ်းလေးကျယ်ပါအင်နာကြီးရှုခမ်းကုန်ပါမယ်နော်အင်နာရီရှုခန်းလေးကြည်ပါတယ်เนาะအဲ့လိုမျိုးပါသူကပေ30 60ရှိမယ်เนาะလမ်းတာမယ်နေရာကောင်းမယ်ကားအဝင်ထွက်တွေပါလေအဆင်ပြေမယ်တော်တော်လေးအဆင်ပြေတဲ့အနေအထားမှာရှိပါတယ်ရှင်တကအပေါ်တက်တဲ့ဟာလေးပါအပေါ်တက်တဲ့လေကားလေးပေါ့ရှင်အပေါ်တက်ပြီးပြီဆိုရင်အပေါ်မှာကတော့ဖျားစင်ပေါ့နော်ဖျားစင်ပါမယ်ပြီးရင်အိတ်ခမ်းတက်ခမ်းပါမယ်ရှင်ဒီတိုင်းဟောခမ်းကလည်းကျယ်တယ်နော်ဟောတိုက်ကလည်းတော်တော်လေးကျယ်ပါတယ်ပိုင်ဆိုင်မှုစာချုပ်တရားကြောတော့လေမျိုးမြေဖြစ်တဲ့အတွက်ကြောင့်မလို့ရက်ွက်မြေဖြစ်တဲ့အတွက်ကြောင့်မျိုးမြေစစ်စစ်ဖြစ်တဲ့ကြောင့်ပိုင်ဆိုင်မှုခိုင်မာပြီးသားပါရှင်နေရအရန်ကောင်းပါတယ်နေပြီးတော့မှအရှိရှာခြင်းတဲ့လူတွေဆက်သွယ်လို့ရပါတယ်ရှင်